Okay TBH Labs နေကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့နည်းနည်း buying guide ဆန်ဆန်မျိုးလေးပြောပေးမယ်ပစ္စည်းတစ်ခုချင်းစီကိုအသေးစိတ်သွားတယ်ဆိုတာမျိုးထက် generally ပေါ့နော်ဘလို့ဝယ်ရမလဲဆိုတဲ့ဟာတွေကိုကျွန်တော်တို့အဓိကထားပြီးပြောမယ်ဒီ series ရဲ့ပထမဦးဆုံး episode ကတော့ computer တွေသုံးတဲ့အခါမှာမရှိမဖြစ်လိုအပ်မဲ့ monitor ဘလို့ရွေးဝယ်ရမလဲဆိုတာပဲဖြစ်ပါတယ်ကြော်ညာလေးပြင်ကြည့်လိုက်အောင်ပေါ်ပါချစ်လေခံစားမှုအသစ် Oppo F70 Pro Okay ဆိုတော့ကျွန်တော်တို့ computer နဲ့ကိုယ်နဲ့ဂျားတွေကအဆက်အသွယ်အများဆုံးလုပ်ရတာတော့ monitor ပါကျွန်တော်တို့အလုပ်တွေပဲဖြစ်ဖြစ် entertainment ပဲဖြစ်ဖြစ် game ဆော့ဖို့ပဲဖြစ်ဖြစ်ဓာတ်ရိုက်ထိတွေ့နေရတဲ့အတွက် monitor ကောင်းမှုကအရန်ရေးကြီးတယ် monitor ကောင်းပြီဆိုလို့ရှိရင်ကိုယ့်ရဲ့ computer သုံးရတဲ့ experience ကအများကြီးกว่าမှာပါထားပါတော့ rig ကြီးကိုလမ်းပြန်နေအောင်လို့ဆင်ထားတယ် monitor ကကြတော့ 1080p 60Hz ပဲသုံးနေတဲ့သူတွေကိုတွေ့ရတာစိတ်ချမ်းသာစရာတိတ်မရှိပါဘူးဘာဖြစ်လို့လဲဆိုတော့သူတို့ဆင်ထားတဲ့ rig တွေကိုသူတို့ရဲ့ monitor တွေကကောင်းကောင်းမွန်မွန်မပြပေးနိုင်တာမဖော်ပြပေးနိုင်ဘူးဆိုတော့သူတို့ရဲ့ experience ကပတ်စံကုန်ပြီးတော့အလကားပဲဖြစ်နေတယ်ဆိုတော့ဒီဗီဒီယိုမှာ monitor ဝယ်မယ်ဆိုလို့ရှိရင်တည်တဲ့အချက်တွေကိုပြောပြပေးထားပါတယ်ပထမဆုံးကတော့ screen size ပါဘယ်လောက်ကြီးကြီးဝယ်သင့်လဲ monitor ဝယ်တဲ့နေရာမှာပထမဆုံးစဉ်းစားသင့်တဲ့အချက် screen size ဘယ်လောက်ကြီးကြီးဝယ်သင့်လဲဆိုတာတော်တော်များများတော့ရေဘူးရအဖြစ်စဉ်းစားကြမှာပဲသိမလားများလေကောင်းလေပဲပေါ့လူအများစုအတွက်ကတော့24လက်မအဆင်အပြေဆုံးအရွယ်စားဖြစ်တဲ့အပြင်ဒေါ်လာ100ဝန်းကျင်လောက်နဲ့လည်းရနိုင်တဲ့အတွက်တော့ popular အဖြစ်ဆုံးပေါ့22လက်မနဲ့အောက် monitor တွေကတော့နေရာအခက်ရှိမှသာဝယ်သင့်တယ် photo editing တို့ video editing တို့လုပ်မဲ့သူတွေအတွက်ကြတော့28လက်မနေပြီးတော့လက်မ50အတွင်းမှာရှိတဲ့ monitor တွေကပိုအဆင်ပြေစေလိမ့်မယ် size ကြီးလေမျက်လုံးအာရုံစိုက်ရတာလည်းနည်းလေဆိုတော့နေရာလည်းရှိမယ်ဆိုလို့ရှိရင်ကိုတက်နိုင်တဲ့ price range တွေကအကြီးဆုံးကိုရွေးဝယ်သင့်ပါတယ်နောက်တစ်ခုကတော့ resolution နဲ့ screen type နဲ့ပါ monitor တစ်ခုရဲ့အရေးသွေးကိုအဓိကဖော်ပြပေးနိုင်တာ resolution ကတရောင်းတနေရာပါတယ်ဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ် 1080p ကိုတော့အနည်းဆုံးဝယ်သင့်တယ်ဒီ KT ခါကြီးနေမှာတော့ screen size ကြီးလေ resolution များများလိုလေဆိုတော့ screen size ကိုလည်းပြန်ကြည့်ဖို့လိုတယ်ဗျ24လက်မနဲ့အောက် monitor တွေအတွက်က 1080p ကလုံလောက်တယ်လို့ဆိုလို့ရတယ်ဆိုပေမဲ့သူ့ရဲ့ကြီးတဲ့ size တွေဥပမာအဖြစ်28လက်မဆိုရင်တော့ 1440p လောက်ရှိတဲ့နဲ့ဒါမှမဟုတ် 4K resolution ဆိုတော့ပိုကောင်းတာပေါ့လောလောဆယ်မှာ 1440p က gamer တွေအတွက် suggested resolution ပါ RTX 3080 3070 3090 အဲ့ကောင်တွေလည်းထွက်လာပြီဆိုတော့ resolution ကိုပိုကောင်းကောင်းမွန်မွန် handle လုပ်နိုင်တဲ့ GPU တွေကရောက်လာပါပြီဆိုတော့ 1080p လောက်ကိုတော့ဘယ်သူမှမဆင်းသင့်တော့ဘူး 1440p လောက်ကိုပဲခံမှန်းသင့်နေပြီဘာဖြစ်လို့ကျွန်တော်တို့က 1440p ကိုအကြံပေးလဲဆိုတော့ high refresh rate သုံးဖို့လည်းအဆင်ပြေတယ် 4K လောက်လည်း pixel density မများဘူး pixel amount မများတဲ့အတွက် GPU ပေါ်မှာလည်းအရင်ကြီး strain တက်ရောက်မှုရှိမှာမဟုတ်ဘူးပြီးတော့နောက်တစ်ချက်စဉ်းစားမှာကိုကဘာ game ဆော့မှာလဲဆိုတော့မူတည်ပြီးတော့ resolution နဲ့ရွေးတင်နေတယ်ဥပမာဖြင့် e-sport title တွေအတွက် 1080p 1440p လောက်ဆိုရင်လုံလောက်ပြီအဲ့ဒါကိုမှ 120Hz အနည်းဆုံးပေါ့နော် 144Hz 240Hz 360Hz အဲ့ဒါရွေးလို့ရတယ်RPG တွေ open world တွေရှုခင်းအလှအပတွေကိုဒီကြကြခံစားခြင်းနဲ့ဥပမာအဖြစ် Microsoft Flight Simulator တို့ဘာလို့ဆော့မယ်ဆိုရင်တော့ 4K monitor တွေကပိုမိုက်တာပေါ့အကုန်ဆော့တယ်ဆိုလို့ရှိရင်တော့လောလောဆယ်မှာ sweet spot က 1440p 144Hz ပါနောက်တစ်ခုကတော့ curve လား curve မဟုတ်ဘူးလားတော်တော်များများတော့ curve monitor တွေကိုကြည့်လိုက်ရင်ဟာ curve monitor ကြီးဟာဆိုပြီးတော့တရေကြကြတယ်မိုက်မှာပဲလို့ခံစားကြတယ်ဒါပေမဲ့အပြင်လောကမှာတော့ curve ဟုတ်ချင်းမဟုတ်ချင်းကလူတစ်ယောက်ချင်းစီရဲ့ taste ပေါ်မှာမူတည်ပါတယ်CAF ဖြစ်တိုင်းပိုကောင်းတယ်လို့မဆိုလိုပါဘူး CAF monitor တွေကများသောအားဖြင့် 21:9 ratio ကိုသုံးထားတယ် screen real estate ကိုပိုကြီးသွားစေတဲ့အတွက် gaming experience တွေပြီးတော့ screen splitting လုပ်တဲ့ဟာ multitasking လုပ်တဲ့ဟာတွေမှာပို့ပြီးတော့အဆင်ပြေစေလိမ့်မယ်ဒါပေမဲ့တချို့သော photo editing သမားတွေ 3D texture နဲ့အလုပ်လုပ်ရတဲ့ engineer တွေသူတို့တော့ကတော့နည်းနည်းလေးသုံးရတာကတိကအောင်ဖြစ်စေလိမ့်မယ်ဘာလို့လဲဆိုတော့ဘေးနားမှာရှိနေတဲ့ image တွေကအကုန် distort တွေဖြစ်သွားတာ哦ဥပမာဖြင့်ကျွန်တော်ကမြင်းတစ်ကြောင်းပေါ့နော်ဒီလိုမျိုးမြင်းလေးဆွဲလိုက်တယ်အဲ့မြင်းကCAF မဟုတ်တဲ့ရိုးရိုး flat monitor မှာဆိုလို့ရှိရင်မြင်ရတက်တယ်ပဲ CAF လောက်လိုက်ပြီဆိုလို့ရှိရင်အဲ့ကောင်တွေကကိုးသွားသလိုခံစားချက်မျိုးဖြစ်စေတယ်ဆိုတော့တိတ်အဆင်မပြေဘူးဘာဖြစ်လို့သူတို့က CAF ကိုသုံးတာလဲဆိုတာလည်းအကြောင်းရှိတယ် immersive ဖြစ်စေချင်တာလည်းတစ်ကြောင်းပြီးတော့ ultra wide monitor တွေမှာအရင်ရင် wide ဖြစ်သွားတဲ့အတွက်ဟိုဘက်ဆုံးနဲ့ဒီဘက်ဆုံးတွေကိုကြည့်ရတဲ့အကွာအဝေးပေါ့နော်အဲ့ဒီအကွာအဝေးကိုနည်းသွားအောင်လို့ CAF လုပ်ပေးလိုက်တာပါဆိုတော့အဲ့ဒါကတော့ကိုယ့်ရဲ့အကြိုက်ကိုအသုံးပြုမဲ့ပုံစံပေါ်မှာမူတည်ပြီးတော့ပဲဝယ်သင့်တယ်နောက်တစ်ခုကတော့ panel ကြိုက်ပြmonitor တွေမှာ LCD တွေကိုအသုံးပြုများတယ်အဲ့ဒါမှမှ panel quality ပေါ်မှာမူတည်ပြီးတော့ပုံရိပ်အရေးသွေးတွေ performance တွေကွဲသွားစေတယ်ဆိုတော့ panel type ကိုရွေးချယ်ဝယ်ယူတဲ့ဖို့ကလည်းအရေးကြီးတယ်
ဆိုတော့ panel type မှာ3မျိုးရှိတယ်တစ်ခုချင်းစီအတွက်အားသာချက်အားနည်းချက်တွေရှိတယ်3မျိုးဆိုတာအဲ့3မျိုးလည်းတော့မဟုတ်ဘူးပြအဲ့ဒါနေအမျိုးခွဲတွေတော့ရှိတာပေါ့ဒါပေမဲ့ generally 3မျိုးပထမ panel ကတော့ TN panel twisted pneumatic ဒါမှမဟုတ် TN လူအများဆုံးသုံးတဲ့ panel type ပါအဓိကတော့ဈေးသက်သာတယ် response rate မြန်တယ်အဲဒါကြောင့်မလို့ gamer တွေအတွက်အများဆုံးသုံးတယ်ဒါပေမဲ့ color accuracy တွေ viewing angle တွေမှာအားနည်းတယ်ဆိုတော့ panel type တွေထဲမှာဒီကောင်က common ဖြစ်ဆုံးပဲနောက်တစ်ခုကတော့ VA panel VA panel တွေက color accuracy ပိုမှန်တယ် viewing angle လည်းပိုကောင်းတယ်ဒါပေမဲ့ ghosting ဖြစ်တဲ့အားနည်းချက်လေးရှိတယ် response time မှာလည်းစာရွက်ပေါ်မှာတော့မြန်ပေမဲ့ real world usage တွေမှာနည်းနည်းပြဿနာရှိတတ်တယ် contrast ratio မှာတော့ panel type တွေထဲမှာအကောင်းဆုံးပဲလို့ပြောလို့ရတယ် OLED ကလွယ်ရင်ပေါ့ IPS panel ကကျတော့ panel type တွေထဲမှာဈေးကြီးတယ် color accuracy ကောင်းတယ် viewing angle လည်းကောင်းတယ်အားနည်းချက်က response time များတယ်ဆိုတော့ gaming အတွက် TN panel လောက်အဆင်မပြေဘူးဒါပေမဲ့ဒါကgenerally ပြောတာเนาะအရန်ဈေးကြီးတဲ့ IPS gaming monitor တွေရှိတယ် IPS တော့ IPS ပဲဒါပေမဲ့ 240Hz စီပါတယ်ရနေတဲ့ကောင်တွေရှိတယ်အဲ့ကောင်တွေကကျတော့ပုံမှန်ထက်ဈေးအများကြီးပိုကြီးသွားတာပေါ့ color accuracy လိုအပ်တဲ့ professional တွေအတွက်အကောင်းဆုံး panel ပြီးတော့အပေါ်ကလိုမျိုး panel တွေသုံးစရာမလိုဘဲနဲ့ LED နဲ့ဓာတ်ရိုက်အလင်းပေးလို့ရတဲ့ OLED monitor တွေလည်းရှိတယ် OLED monitor တွေက LCD monitor တွေထက်ပိုပါတယ်ပိုပေါ့တယ် power စားလည်းပိုသက်သာတယ် viewing angle လည်းကောင်းတယ်မကောင်းတဲ့ချက်ကတော့ burning ဖြစ်တတ်တာပါပြီးတော့ပုံမှန် LCD monitor တွေထက်ဈေးလေးပိုကြီးနေနိုင်သေးတယ်။ဒါပေမဲ့ဆိုတော့ monitor လောကမှာ OLED ကတော်တော်လေးရှားပါသေးတယ်။ color accuracy အတွက်ကိုကြတော့ monitor ကအထောက်ပံ့ပေးထားတဲ့ sRGB, Adobe RGB percentage တွေကိုကြည့်ရမယ်။ color gamut တွေကိုကြည့်ရမှာပေါ့နော်။ပုံမှန်အားဖြင့် sRGB 100% လောက်ရှိတယ်ဆိုရင်မဆိုးဘူးလို့ပြောလို့ရတယ်။အပေါ်ကအချက်တွေလောက်လည်းအရေးမပါပေမဲ့တိထိုက်တဲ့တခြားသောအချက်လေးတွေလည်းရှိသေးတယ်။အဲ့ဒါကတော့ aspect ratio ဆိုတာအလျားနဲ့အနှံနဲ့ ratio ကိုဆိုလိုတာပါ။ပုံမှန် aspect ratio ကတော့ monitor အများစုမှာတွေ့ရတာ69ရုပ်ရှင်တွေ game တွေအကုန်လုံးအတွက်အဆင်ပြေတယ်။ဒါလုံးဝ baseline ပေါ့။တချို့သော CAF တွေ fancy monitor တွေမှာဆွဲဆန့်ထားတဲ့21:9 ratio ကိုသုံးတယ်။ dual screen အနေနဲ့ပေါ့နော်။ဒီ multitask လုပ်ဖို့ဒါမှမဟုတ် gaming အတွက်အဲ့ဒါဆိုလို့ရှိရင်တော့21:9ကပိုကောင်းတယ်။ရုပ်ရှင်တွေကြည့်ရင်လည်းပိုမိုက်တယ်။ကျွန်တော်တို့ cinematic ရုပ်ရှင်တွေကြည့်မယ်ဆိုရင်21:9 ratio အပြည့်မြင်ရတာကြီးကတော်တော်မိုက်တယ်။ဒါပေမဲ့ YouTube ကဗီဒီယိုမျိုးတွေတို့ဘာလို့သိရမလား16:9နဲ့ပြမယ် content တွေအတွက်ကြတော့ဘေးနားမှာ black bar တွေပေါ်နေလိမ့်မယ်နောက်တစ်ခုကတော့ brightness high end monitor အများစုမှာ600ကနေ1000 nits လောက်ထိရှိတတ်တယ် peak brightness က600 nits ရှိပြီဆိုလို့ရှိရင် Versa ကနေပြီးတော့ပေးတဲ့ Versa Display HDR 600 certified လို့သတ်မှတ်လို့ရတယ်1000 nits peak brightness ရမယ်ဆိုလို့ရှိရင် Versa Display HDR 1000လို့သတ်မှတ်လို့ရတယ်ပုံမှန်ရုံးသုံး monitor တွေမှာတော့250 nits အဲ့လောက်ထိပဲရှိတတ်တယ်ပုံမှန်ပဲပေါ့နော်အလင်းရောင်များတဲ့အခန်းတွေပတင်းပေါက်နားမှာသုံးတဲ့သူတွေသူတို့ကတော့ brightness များပိုလိုတယ်နောက်တစ်ချက်က contrast ratio ကများလေကောင်းလေလို့ယူဆလို့ရတယ်ဒါပေမဲ့ contrast ratio ကိုတိုင်းတာတဲ့နည်းလမ်းတွေကလည်းအများကြီးရှိသလိုနည်းနည်း marketing gimmicks တွေလည်းနည်းနည်းများလေရှိတယ်အဲဒါကြောင့်မို့လို့ monitor ဝယ်ဖို့အတွက် contrast ratio ကိုအများကြီးထည့်မစင်းစားလေတော့ရတယ် contrast ratio တခုတည်းကိုပဲကြည့်ပြီးဒီ monitor ဒီလောက်ကောင်းပါပဲဆိုတဲ့ခံစားချက်နဲ့ဝယ်လိုက်ရင်တော့အမှားကြီးမှလိမ့်မယ်နောက်တစ်ချက်က refresh rate ဆိုတာတစ်စက္ကန့်အတွင်းမှာ monitor အနေနဲ့ပုံရိပ်ဘလောက်ကိုဖော်ပြပေးနိုင်တာလဲအဲ့ဒါကိုတိုင်းတာတဲ့ unit hertz နဲ့တိုင်းတာတယ်အခုအချိန်မှာ 60 hertz ကပုံမှန်360 hertz လောက်အထိအများဆုံးရှိတယ် refresh rate များလေအသုံးပြုရတာ smooth ဖြစ်လေဒါပေမဲ့တစ်ခုတည်ထားဖို့က60 hertz နဲ့144 hertz ကြားထဲမှာကြီးမားပြောင်းလဲချက်ရှိတယ်ဆိုပေမဲ့အဲ့တဲ့ကြော်သွားလေဒီဖြည်းဖြည်းနဲ့မတိတာတော့လေပဲပေါ့နော် e-sports gamer တွေအတွက်ကတော့ refresh rate များတဲ့ monitor တွေကဝယ်သင့်တယ် response time ဆိုတာကြတော့ monitor အနေနဲ့ image transition လုပ်တဲ့အခါမှာဘယ်လောက်မြန်လုပ်ပေးနိုင်လဲဆိုတာကိုဖော်ပြတယ် response time နည်းလေ fast paced action video တွေ gameplay တွေအဲ့ဒါတွေအတွက်ပိုကောင်းလေဖြစ်တယ် response time ကို millisecond နဲ့တိုင်းတာတယ် response time များနေရင် ghosting ဖြစ်တဲ့ပြဿနာမျိုးရှိတယ်ဒါပေမဲ့အခုနောက်ပိုင်း monitor တော်တော်များများမှာတော့အဲ့လိုမျိုးမရှိတော့ဘူးအရင်ဈေးပေါ်နေတော့မပြောတတ်ဘူး viewing angle က monitor မှာထက် TV မှာတော့ပိုရေးကြည့်တာပေါ့နော် monitor တော့ရှေ့တက်ရနေပဲတယောက်တည်းကြည့်သုံးတာများတဲ့အတွက် viewing angle ကိုအများကြီးထည့်မစင်စားလေတော့ရတယ်နောက်တစ်ချက်ကတကယ် monitor ပေါ်က screen ပေါ်ကဟာကိုပြောမှာမဟုတ်ဘူးသူအနောက်ကပါတဲ့ဟာတွေကိုပြောပါ ports တွေအဲ့ဒီ ports တွေကလည်းအထိုက်အလျောက်တော့တည်ထားတဲ့တယ်ဟိုးရင်တော့ကျွန်တော်တို့ VGA တို့ DVI တို့အဲ့ဒါတွေကိုသုံးခဲ့တယ်ဆိုပေမဲ့အခုချိန်မှာတော့ HDMI နဲ့ display port တွေကအသုံးအများဆုံးပဲ high end monitor တွေမှာ display port သုံးတယ်လို့ USB-C တို့ Thunderbolt လို့သုံးတာမျိုးတွေလည်းရှိတယ်အဲ့ဒါတွေကဘယ်လိုလူတွေအတွက်သုံးတာလဲ generally ပြောမယ်ဆိုလို့ရှိရင်တော့ high end laptop တွေသုံးတဲ့သူတွေမှာသုံးတာပါဥပမာအဖြစ် USB-C ဒါမှမဟုတ် Thunderbolt နဲ့ကိုယ့်ရဲ့ monitor နဲ့က compatible ဖြစ်တယ်ဆိုလို့ရှိရင်ဆိုလိုချင်တာကိုယ့်ရဲ့ monitor ပေါ်မှာ Thunderbolt ဒါမှမဟုတ် USB-C လက်ခံတယ်ဆိုလို့ရှိရင်
laptop ကိုအောက်သွင်းမှုအတွက်ကြိုးတစ်ချောင်း laptop ကနေပြီးတော့ monitor ကိုပို့ဖို့အတွက်ကြိုးတစ်ချောင်းမလိုတော့ဘဲနဲ့ကြိုးတစ်ချောင်းထဲမှာပဲ monitor ကနေပြီးတော့ laptop ကိုလည်း power ပေးမယ် laptop ကနေပြီးတော့ monitor ကိုလည်း display ပြန်ပြပေးမယ်တစ်ချောင်းနဲ့အကုန်ကိစ္စပြတ်တယ်အဲ့လိုမျိုးသုံးလို့ရတာပေါ့နော်ပုံမှန်အားဖြင့်ကတော့ monitor တစ်ခုမှာ HDMI နဲ့ display ပို့ပါတယ်ဆိုရင်အဆင်ပြေတယ် MacBook သုံးမဲ့သူတွေဆိုလို့ရှိရင်တော့ USB-C ဒါမှမဟုတ် Thunderbolt နဲ့ဆိုလို့ရှိရင်ပို့မိုက်တယ်ပြီးတော့ monitor တစ်ခုကဘယ်လောက်အထိ adjustable လုပ်လို့ရတယ်လဲဆိုတာအရေးကြီးတယ် monitor ကိုကြည့်နေတဲ့ကိုယ့်ရဲ့ position ပေါ့နော်ကိုထိုင်နေတဲ့ ergonomics ကအဆင်မပြေရင်နောက်ပိုင်းမှာစကြောတက်တာတွေခါနာတာတွေဘာညာဖြစ်နိုင်တယ်ဆိုတော့ tilt adjustment height adjustment vertical ထောင်လို့ရမရစသဖြင့်ကိုသုံးမဲ့ပုံပေါ်မှာလိုက်ပြီးတော့ဘယ်လောက်ထိ comfortable ဖြစ်အောင်လို့ adjust လုပ်လို့ရလဲဆိုတာမျိုးကိုတေချာရွေးဝယ်သင့်တယ်အဲ့ဒါတွေက adjustable လုပ်လို့မရတဲ့ဟာတွေကြီးပဲတစ်သက်လုံးသုံးလာတယ်ဆိုတော့သိတာမှမဟုတ်ဘူး adjustable လုပ်လို့ရတဲ့ဟာကိုတစ်ခါသုံးလိုက်ပြီးသွားလို့ရှိရင်တေချာတယ်နောက်ဟာတွေကို adjustable လုပ်လို့မရရင်ကြိုက်တော့မှာမဟုတ်ဘူးကဲဆိုတော့ဒါလို့ဆိုလို့ရှိရင် monitor တစ်လုံးဝယ်တော့မယ်ဆိုလို့ရှိရင်ဘယ်အချက်တွေကြည့်ပြီးတော့ဝယ်ရမလဲဒီဝါလောက်ပြီးလို့ထင်တယ်ကိုယ့်ရဲ့ monitor ဝယ်တော့ကရောဘလို့အချက်တွေနဲ့စဉ်းစားပြီးတော့ဝယ်ခဲ့လဲဘလို့အမှားတွေဖြစ်ခဲ့ဘူးလဲအဆင်ပြေလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးခြင်းခုံအောင်လို့ရသလိုမေးပြရှိရင်လည်း comment တွေမှာပဲဝင်မေးသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့